People's Spring ရဲ့ဒီနေ့စာသတင်းတိုးထွားစီစဉ်မှာဒီကနေ့စက်တင်ဘာ26ရက်မှာဖြစ်ပွားခဲ့တဲ့သတင်းတွေကအချို့ကိုကောက်နှုတ်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။ပထမအဆုံးသတင်းတစ်ပုဒ်အနေနဲ့မုံရွာမှာလူငယ်နှစ်ဦးဆန္ဒပြခြင်းဖမ်းမိုလာတဲ့စစ်ကောင်စီတပ်နဲ့အပြန်အလှန်ပစ်ခတ်မှုဖြစ်တဲ့သတင်းကိုဖတ်ပြခြင်းပါတယ်။မုံရွာလူလူတပိတ်ကောင်းဆောင်ကိုဝေမိုးနိုင်ရဲ့မွေးနေ့အထိမ်းအမှတ်ဖြစ်ဒီကနေ့မနက်ပိုင်းကမုံရွာမြို့ဝင်မှာလူငယ်နှစ်ဦးဆန္ဒပြနေခြင်းဖမ်းဆီးဖို့လာတဲ့စစ်ကောင်စီတပ်နဲ့အပြန်အလှန်ပစ်ခတ်မှုဖြစ်ပွားခဲ့တယ်လို့သိရပါဗျ။ဆန္ဒပြရာနေရာကိုစစ်ကောင်စီလက်ပါစီတွေဟာအိမ်စီးကနေရောက်ချလာတာဖြစ်ပြီးတော့စတင်ပစ်ခတ်ခဲ့တာဖြစ်ကဆန္ဒပြလူငယ်နှစ်ဦးကိုလုံခြုံရေးယူပေးနေတဲ့ PDF ရဲဘော်တွေကလည်းပြန်လည်ခုခံပစ်ခဲ့တယ်လို့မုံရွာလူလူတပိတ်တိုက်ပွဲဦးဆောင်ကော်မတီကထုတ်ပြန်ထားပါဗျ။ခုခံပြင်းရင်ထိခိုက်မရှိအောင်အောင်မြင်စွာဆုတ်ခွာလာနိုင်ခဲ့တယ်လို့လည်းသိရပါဗျ။မုံရွာလူရုတပိတ်တိုက်ပွဲဦးဆောင်ကော်မတီကဒီနေ့ဆန္ဒထုတ်ဖော်ပွဲကိုမှတ်တမ်းတင်ထားတဲ့ရုပ်သံဖိုင်ထဲမှာလူငယ်နှစ်ဦးဆက်အနာရှင်ဆန့်ကျင်ရေးကြွေးကြော်ပြီးတိတ်မကြခင်မှာပြစ်ခတ်တံတွေထွက်ပေါ်လာတာကိုကြားသိရပါဗျ။နောက်ထပ်သတင်းတစ်ပုဒ်ကတော့ဝါကိုပြည်နယ်ပေးဖို့စစ်ကောင်စီသဘောတူလိုက်တဲ့သတင်းမှာအရာကြီးတိုင်းသားလက်နက်ကိုင်အဖွဲ့ဖြစ်တဲ့ဝါတပ်ဖွဲ့ UWSA ထိန်းချုပ်ထားတဲ့ဝါဒေတာကိုပြည်နယ်ဆင့်သက်မှတ်ပေးမယ်လို့အာဏာသိမ်းစစ်ကောင်စီကမူအဖြစ်သဘောတူလိုက်ပါတယ်။ဒီကနေ့နေပြည်တော်မှာဝါအဖွဲ့နဲ့ဒုတိယအကြိမ်မြောက်တွေ့ဆုံရမှာသဘောတူညီလိုက်တာလို့စစ်ကောင်စီရဲ့ပြောရေးဆိုခွင့်ရှိသူက BBC မြန်မာပိုင်းဌာနကိုဖြေကြားထားတာတွေ့ရပါတယ်။ရှမ်းပြည်နယ်ကဝါဒေတာကိုပြည်내ဆင့်သက်မှတ်နိုင်မှုအတွက်လွှတ်တော်လမ်းကြောင်းကတဆင့်ဖွဲ့စည်းပုံကိုပြင်ဆင်ရမယ်လို့စစ်ကောင်စီရဲ့ပြောရေးဆိုခွင့်ရှိသူရဲ့ဖြေကြားချက်ကို BBC ကဖော်ပြထားပါတယ်။လွှတ်တော်ပေါ်လာတဲ့အခါမှာစစ်တပ်အနေနဲ့ဒီနေ့တွေ့ဆုံပွဲမှာသဘောတူညီချက်တွေကိုထောက်ခံပေးသွားမယ်လို့စစ်ကောင်စီဘက်ကဆိုထားပါတယ်။ဒါပြင်လက်ရှိအထူးဒေတာဖြစ်သတ်မှတ်ထားတဲ့မိုင်းလာကိုလည်းကိုပိုင်အုပ်ချုပ်ခွင့်ရဒေတာဖြစ်သတ်မှတ်ပေးမယ်လို့စစ်ကောင်စီကမိုင်းလာဖွဲ့နဲ့ဒီနေ့တွေ့ဆုံရမှာသဘောတူညီခဲ့တယ်လို့ BBC ရဲ့ဖော်ပြချက်အရသိရပါဗျ။ပြီးခဲ့တဲ့မေလအတွင်းမှာဝါအဖွဲ့ဟာအာဏာသိမ်းစစ်ကောင်စီနဲ့တွေ့ဆုံခဲ့တာရှိပါတယ်။အဲ့ဒီတွေ့ဆုံမှုအပြီးမှာဝါအဖွဲ့ရဲ့ယက်တီချက်နဲ့ပတ်သက်ပြီးတော့ထုတ်ပြန်ရမှာလက်ရှိပဋိပက္ခဟာဗမာချင်းချင်းဖြစ်ပွားတာဖြစ်ပြီးတော့အဲ့ဒီပဋိပက္ခမှာမြည်သည့်ဘက်ကမှပါဝင်မှာမဟုတ်ကြောင်းနဲ့စစ်ကောင်စီနဲ့တွေ့ဆုံရမှာပြည်내ပေးဖို့တောင်းဆိုထားတယ်လို့ပါရှိခဲ့ပါတယ်။ဝါပြည်နယ်ကိုနိုင်ငံတော်ကာကွယ်ရေးနဲ့တန်တမန်ရေးကလွှဲရင်ကိုပိုင်စီမံအုပ်ချုပ်သွားမယ်လို့လဲဝါအဖွဲ့ကကြေညာအသိပေးထားပါတယ်။ဆက်လက်ပြီးတော့မန္တလေးမြို့ပြပျောက်ကြားအဖွဲ့ဝင်တဦးကိုစစ်အုပ်စုထောင်ချောက်ဆင်ဖမ်းဆီးခဲ့တဲ့တဲ့င်းကိုတင်ဆက်ပေးပါမယ်။မန္တလေးမြို့ပြပျောက်ကြားအဖွဲ့ဝင်တဦးထောင်ချောက်ဆင်ဖမ်းခံလိုက်ရပြီးတော့အခြားသောပြည်သူ၅ဦးပါစက်တိုက်ဖမ်းခံလိုက်ရတယ်လို့မန္တလေး PDF ကအများပြည်သူသိအောင်ထုတ်ပြန်လာပါတယ်။ဖန်စီခံရတဲ့ပျောက်ကြားဖွဲ့ဝင်ဟာရဲဘော်ကိုစိတ်လို့သိရပြီးတော့ပြီးခဲ့တဲ့စနေနေ့စက်တင်ဘာလ24ရက်ကဖမ်းခံလိုက်ရတာပါရဲဘော်ကိုစိတ်ကိုစစ်အုပ်စုကပြည်သူဟန်ဆောင်ကဖုံးဆက်ပြီးလိညာကူညီတောင်းတာဖြစ်ပြီးတော့အကူညီတောင်းတဲ့နေရာကိုအရောက်မှာဖန်စီခံရတာလို့သိရပါတယ်ဒီလိုဖန်စီခံရပြီးနောက်မှာစစ်ကောင်စီတဟာမန္တလေးမြို့ပေါ်ကဒေသခံပြည်သူ၅ဦးကိုဆက်လက်ဖမ်းဆီးခဲ့တယ်လို့မန္တလေး PDF ကထုတ်ပြန်ထားပါတယ်ဒါကြောင့်ရဲဘော်ကိုစိတ်နဲ့ဆက်သွယ်ရှိသူတွေကိုရှောင်ရှားကြဖို့လဲတပါတဲ့တတိပေးထားပါသေးတယ်။နောက်ထပ်သတင်းတစ်ပုဒ်ကတော့မင်းပြမှာအေနဲ့စစ်ကောင်စီတိုက်ပွဲပြင်းထန်နေတဲ့သတင်းဖြစ်ပါတယ်။ရခိုင်ပြည်နယ်မင်းပြမြို့နယ်ထဲမှာစစ်ကောင်စီရဲ့ဇက်ရည်ရင်ဒီနေ့မနက်ပိုင်းကအေရဲ့တိုက်ခိုက်ခံလိုက်ရပြီးတဲ့နောက်မှာစစ်ကောင်စီဘက်ကလေကြောင်းနဲ့ပြန်တန်တိုက်ခိုက်ခဲ့တယ်လို့သိရပါတယ်။ပေါတော့ဘက်ကနေတက်လာတဲ့စစ်ကောင်စီဇက်ရည်ဟာမင်းပြမြို့နယ်တပ်ပုံချောင်းချောင်းရှည်ရွာနာအေရဲ့တိုက်ခိုက်မှုကိုခံလိုက်ရတာပါ။စီရင်တိုက်ခိုက်ခံရတဲ့အတွက်စစ်ကောင်စီဟာလေကြောင်းကနေပစ်ခတ်တိုက်ခိုက်တာတွေကိုပြင်းပြင်းထန်ထန်လုပ်ခဲ့တယ်လို့ဒေတာရင်းသတင်းမီဒီယာတွေကဖော်ပြကြပါရယ်စစ်ကောင်စီရဲ့ပစ်ခတ်မှုကြောင့်အသက်တစ်နှစ်ရွယ်ကလေးငယ်ပါဝင်အရသား၃ဦးထိခိုက်ဒဏ်ရာရသွားတယ်လို့သိရပါရယ်ရခိုင်ပြည်နယ်အတွင်းမှာကုံလန်းမှာအေအေကပိတ်ဆို့စစ်ဆေးတာတွေလုပ်တဲ့အတွက်တပ်နဲ့ရိတ်ခါတည်ယူပို့ဆောင်ရမှာစစ်ကောင်စီဟာရေကြောင်းကိုပို့ပြီးအသုံးပြုနေပါရယ်ပြီးခဲ့တဲ့ရက်ပိုင်းကလည်းစစ်ကောင်စီရဲ့ဇက်ရည်နဲ့တိုက်ခိုက်ခံရတာရှိခဲ့ပါရယ်နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့ကတော့အင်းစိန်ထောင်ကနိုင်ငံရေးအကျဉ်းသား250တာယာဝတီထောင်စီပြောင်းရွှေ့ခံရတဲ့သတင်းကိုဖတ်ပြခြင်းပါတယ်။အင်းစိန်ချင်းထောင်ကနိုင်ငံရေးအကျဉ်းသား250ကိုပြီးခဲ့တဲ့စနေနေ့စက်တင်ဘာလ24ရက်ကတာယာဝတီထောင်စီပြောင်းရွှေ့လိုက်တယ်လို့သိရပါတယ်။ဒီလိုထောင်ပြောင်းခံရတဲ့နိုင်ငံရေးအကျဉ်းသားတွေမှာအမျိုးသမီးနိုင်ငံရေးအကျဉ်းသား50ဦးပါဝင်တယ်လို့ရန်ကုန်စီးပွားရေးတက္ကသိုလ်ကျောင်းသားများတမကရွာသားကြီးနေမြေကထုတ်ပြန်သိပေးထားပါတယ်။အင်းစိန်ထောင်ကနိုင်ငံရေးအကျဉ်းသားတွေကိုနေထောင်နေစီရွှေ့တာဟာဒီတစ်ချိန်အပါအဝင်၄ချိန်မြောက်ရှိလာပြီလို့သိရပါဗျ။ထ
ထောင်ပြောင်းတာကိုစနေနေ့မှာပြုလုပ်တာဟာတနင်္ဂနွေနေ့ထောင်ယုံပိတ်ရဖြစ်တာကြောင့်မိသားစုဝင်တွေလိုက်လံစုံစမ်းမရအောင်စစ်ကောင်စီဘက်ကကြိုတင်အကွက်ချစီမံတာလို့ရငုံစီဝါရေးတက္ကသိုလ်ကျောင်းသားများတမကရွာသားကြီးနေမီကတုံ့တက်ထားပါတယ်ထောင်ပြောင်းခံရတဲ့အထက်မှာကျောင်းသားတမကအဖွဲ့ဝင်ကျောင်းသားကျောင်းသူတွေလည်းပါတယ်လို့သိရပါဗျ။ထောင်နှံချထားတာမကြသေးတဲ့အမျိုးသမီးလူငယ်သတင်းတောက်မမေပဲလည်းထောင်ပြောင်းခံရတဲ့အထက်ပါဝင်ပါတယ်။စစ်ကောင်စီလက်ဝဲကန်ထောင်အနာပိုင်းတွေဟာနိုင်ငံရေးကျင်းသားတွေကိုထောင်နှင်းဖိနှိပ်မှုတွေနေ့စဉ်နဲ့များပြုလုပ်နေပါဗျ။အင်းစိန်ထောင်မှာဆိုရင်ထောင်နှင်းဆန္ဒပြပွဲတွေမှာပါဝင်သူတွေကိုအပြင်းထန်ရိုက်နှက်တာစေဝါကူတာဝင်မပေးတာကာလရှည်ကြာတိုက်ပိတ်တာရေးဖြတ်တောက်တာရာဇဝတ်မှုနဲ့ကြာနေတဲ့အဆောင်ဘက်တွေစီပြောင်းရွှေ့ပစ်တာတွေကိုထောင်အာဏာပိုင်တွေဟာလှုပ်ဆောင်ခဲ့ကြပါတယ်။ဒါအပြင်နေထောင်တွေစီရွှေ့တဲ့အခါမှာလည်းရောက်ရှိရာထောင်မှာနှိပ်စက်မှုတွေဆက်လက်ခံစားနေကြရတယ်လို့သိရပါတယ်။ဟုတ်ကဲ့ People Spring ရဲ့ဒီနေ့စာသတင်းတိုးထွားစီစဉ်ပေးဖြစ်ပါတယ်ရှင်။